la corona suma la honra a la mamá. ကမ္ဘာအကောင်ဆုံးဘောလုံးသမားဆုခွင့်နှစ်ကြိမ်ရထားတဲ့နာမည်ကျော်ဘောလုံးသမားမက်ဆီအနေနဲ့2014ကမ္ဘာဖလားမှာဘောလုံးပွဲထိရောက်လာခဲ့ပြီးမှချန်ပီယံဆုဖလားနဲ့ဝေးခဲ့ရပေမဲ့ယခုဒီကြိမ်မှာတော့အောင်မြင်မြင်ဖလားကင်မြောက်နိုင်ခဲ့ပြီးပဲဖြစ်ပါတယ်။ဒီကမ္ဘာလုံးမှာရှိကြတဲ့မက်ဆီရဲ့ဖန်တွေကလည်းအခုလိုဖလားရယူနိုင်ခဲ့တဲ့မက်ဆီနဲ့အာဂျင်တီးနားအသင်းအတွေ့ဝမ်းသာဂုဏ်ယူမဆုံးဖြစ်နေခဲ့ကြတာလည်းဖြစ်ပါရဲ့ရှင်။ကမ္ဘာဖလားဘောလုံးပွဲ6ကြိမ်ရောက်တဲ့အာဂျင်တီးနားအသင်းဟာ1988နဲ့1986ခုနှစ်တို့မှာပိုဆွဲခဲ့ပြီးတဲ့နောက်တတိယအကြိမ်မြောက်ချန်ပီယံဆုကိုရရှိခဲ့တာဖြစ်ပါတယ်။2022ခုနှစ်ကမ္ဘာဖလားပြိုင်ပွဲကြီးကိုကတာနိုင်ငံမှာနိုဝင်ဘာလ20ရက်နေ့ကခန္ဓာကြီးကြဲစွာကျင်းပခဲ့ပြီးနိုင်ငံပေါင်း32နိုင်ငံကအသီးသီးပါဝင်ရှင်ပြိုင်ခဲ့ကြကမနေ့ကဒီဇင်ဘာလ18ရက်နေ့မှာတော့ပိတ်ပွဲခန္ဓာကိုအောင်မြင်စွာကျင်းပခဲ့ပါတယ်ပိတ်ပွဲခန္ဓာနဲ့အတူဒီဇင်ဘာလ18ရက်နေ့ည9:30မှာအာဂျင်တီးနားအသင်းနဲ့ပြင်သစ်အသင်းတို့ဟာ2022ကမ္ဘာဖလားပြိုင်ပွဲကြီးရဲ့ပိုလူပွဲကိုအကြိမ်နဲ့ရှင်ပြိုင်ကစားခဲ့ကြပြီးအာဂျင်တီးနားအသင်းကပြင်သစ်အသင်းကိုပိုင်နယ်တီအဆုံးအဖြတ်ဖြင့်အနိုင်ရရှိခဲ့တာဖြစ်ပါတယ်။ဒါနဲ့သာမကဒီပိုလူပွဲဟာတကမ္ဘာလုံးကပရိသတ်တွေစိတ်ဝင်စားဆုံးစီးရင်ဝင်တဲ့ပြိုင်ပွဲတစ်ပွဲလည်းဖြစ်လာခဲ့ပါတယ်။မင်းညားကရှင်ပြိုင်ကစားခဲ့ကြတဲ့အာဂျင်တီးနားနဲ့ပြင်သစ်အသင်းတို့ဟာကမ္ဘာဖလားဘောလုံးပွဲမှာနှစ်ဖက်အသင်းအားပေးသူတွေကိုအမှန်တကယ်ပဲရှင်ခုန်ဆိတ်လုံရှားစေခဲ့တာဖြစ်ပါတယ်။အာဂျင်တီးနားအသင်းကပွဲချိန်မိနစ်80အထိ2-6ပြတ်အနိုင်ရရှိခဲ့တော့လေ။ပြင်သစ်အသင်းရဲ့အားအသင့်ပွဲခြေပါကိုများသောအချိန်ပိုဆက်ကန်ခဲ့ရတာလည်းဖြစ်ပါတယ်။အချိန်ပိုဒုတိယပိုင်းမှာဘောလုံးပွဲရောက်ဒိတ်ဒိတ်ကျဲဘောလုံးသမားနှစ်ဦးဖြစ်တဲ့မက်ဆီနဲ့အမ်ဘာပေတို့ကတဦးစီထမှန်သွင်းယူခဲ့ကြရာကစားပွဲမှာအထူးပင်စိတ်လှုပ်ရှားစရာကောင်းခဲ့တာဖြစ်ပါတယ်။မိနစ်120အထိ3-9စီတရေကြပြီးတဲ့နောက်ပင်နယ်တီအဆုံးအဖြတ်မှာအာဂျင်တီးနားအသင်းက4-2ဖြင့်အနိုင်ရပိုဆွဲသွားခဲ့တာလည်းဖြစ်ပါတယ်။အာဂျင်တီးနားမာတီနက်စ်ကတလုံးကာကွယ်နိုင်ခဲ့ကပြင်သစ်အသင်းမှာတတိယမြောက်ဘောလုံးကိုချူအာမီနီကန်သွင်းရမှာလွဲချော်ခဲ့တာလည်းဖြစ်ပါတယ်။ချီတူနေတဲ့နှစ်သင်းရဲ့ဘောလုံးပွဲဖြစ်တာနဲ့အညီပွဲအစကတည်းကစိတ်လှုပ်ရှားစရာကောင်းခဲ့တာလည်းဖြစ်ပါတယ်။ပထမပိုင်းမှာသင်းယူခဲ့တဲ့ဦးဆောင်ဂိုးနှစ်ဂိုးနဲ့အာဂျင်တီးနားအသင်းကမိနစ်80အထိနိုင်ရရှိခဲ့ပေမဲ့ပြင်သစ်အသင်းမှာအမ်ဘာပေရဲ့အံ့အားသင့်ပွဲခြေပါကိုများကြောင့်အချိန်ပိုဆက်ကန်ခဲ့ရတာလည်းဖြစ်ပါတယ်။အချိန်ပိုပထမပိုင်းမှာတစ်ဖက်နဲ့တစ်ဖက်ဂိုးသွင်းနိုင်ခြင်းမရှိပေမဲ့ဒုတိယပိုင်းမှာမက်ဆီကအာဂျင်တီးနားအသင်းအတွက်တတိယမြောက်ဦးဆောင်ဂိုးကိုသွင်းယူခဲ့ပါတယ်။ဒါပေမဲ့လည်းပွဲချိန်118မိနစ်မှာပြင်သစ်အသင်းကပယ်နယ်တီကန်သွင်းခွင့်ရရှိခဲ့ပြီးအမ်ဘာပေကပဲအမှားယွင်းမရှိကန်သွင်းယူခဲ့တာဖြစ်ပါတယ်။အမ်ဘာပေအနေနဲ့ဘောလုံးပွဲမှာတပွဲတည်း3ဂိုးသွင်း hat trick သွင်းယူနိုင်ခြင်းလည်းဖြစ်ပါတယ်။